တော်စီစင်ကနေမတောင်ဘူးတွေးမဆန်းနဲ့တမိုင်းများတတ်တယ်အပူပီပြောမထားဘူးအတိတ်ကစိတ်ဓာတ်တွေရှာဖွေကြည့်လိုက် Oh yeah yeah you know I just that crypto letter the day Oh မင်းမတော်ဘူးနာစင်ကြည့်လိုက်နေအကြောင်းပြမတူငါဘူးအတိတ်ကအရင်တော့မှာပြန်ရှာကြည့်လိုက်အတွေ့ရလေနဲ့အေးရာမဒီယာကပတီဒီရစ်စစ်ဆမ်မဲအေးရာမဒီယာကပတီဒီရစ်စစ်ဆမ်မဲအေးရာမဒီကပတီဒီရဲ့ဝါအိုအိုဝါအိုအိုအေးရာမဒီယာကပတီဒီရစ်စစ်ဆမ်မဲအေးရာမဒီကပတီဒီရစ်စစ်ဆမ်မဲအေးရာမဒီကပတီဒီရဲ့Yeah.